တကူးကြီးသလိုအစားရှောက်ကြည့်ပြီးတော့လူတိုင်းဖူးမြော်ဖို့ခင်းရင်နဲ့မူလအီဇီရီတော်မြကြီးအကြောင်းတင်ဆက်ချင်ပါတယ်။ကင်းပြည်နယ်ကျက်တီအဆောင်မူလအီဇီရီတော်ရဲ့တမိုင်းနဲ့တာယန်လှပတဲ့ရှင်မြော်ခင်တွေကိုလည်းမျှဝေလိုက်ပါတယ်နော်။မူလအီတောင်ဟာကင်းပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်မှာရှိပါတယ်။မင်းလေးမင်းနဲ့ပြန်ထန်2005မီတာ6000ခန်းဆက်18မြင်းပြီးတောင်ထိပ်မှာဆန်တော်ရှင်မူလအီမူ
Tuna Bumitane, the Tong de Dago, Ochode, Data de Mat the Haraza Meha, Turmawadi, the Tomigo, Payashin, Joyodomuyama, Gije Canare, Jetta, the Yap Manadugo, Solobi Puzobari, Data Nebe, the Diga, Yatigale, Payashin, Joachia, Turmawadi, the Tomigo, Jolabi, Payashingo, Ukai Puzo Jabari. Payashin hat, the Ali than a horror movie. Jedi Bongle, Payashin goes out, Zondia, Dedo Muido, Sanogo, Pidanaro Mubo, Shoutaleka, Ugon Tower, let him be, Sanogo, Pidanaro Muyama, Chaitio Domani Tane, Take Dayati, Swagabin Domani Tane, the Hayati Nidu, Mula eat down, Duma Nitane, Nura da Yadine, Kaba Yadidule, Payashin, Sano Zuzigo, Goku, Kunyabari. ပြန်စွာဖျားဆန်တော်ကိုကိုကိုကွယ်ခွင့်ရရှိတဲ့ကပ္ပရည်တေဟာမိမိတရားအားထုတ်တဲ့တောင်မှာကြီးကျယ်တင့်တဲ့ကောင်းမှုစွာထပ်ပေါ်လာလို့တဲ့ဆန္ဒကြောင့်အဲ့ဒီမှာချိန်မြို့ကိုဆိုရတယ်ကာလာပုမင်းနဲ့တိုင်မယာသဘောတူညီမှုရပြီးမဟာတက္ကရတရားတစ်ဆက်လေးဘီစီ900ခုနှစ်ဆက်ရှင်နဲ့တော်လာမှာအလူတန်းပွဲလက်သမင်တို့ကြီးကျယ်ခန်းဆွာကျင်းပါပြီးကပ္ပရည်တေနဲ့ကာလာပုမင်းတို့ကိုယ်တိုင်
န်တော်ကိုထပ်ပနာပြီးဖျားရှင်ရဲ့ကိုပွားယုတ်ထုတော်ကိုလည်းထပ်ပနာပါတယ်။ပြီးတော့ခေါကပ္ပယတိယုတ်ထုကလပုမင်းယုတ်ထုတို့ကိုလည်းရွှေပန်းကူပဲနေနဲ့ပူဇော်ပြီးကြောက်တံပရံများမြောင်းများစွာကိုထပ်ပနာပါတယ်။ဒီလိုထပ်ပနာပြီးတောင်ထိပ်အဖြစ်အကျယ်အဖြစ်အနောက်ရက်အတောင်40တောင်နဲ့မြောက်ရက်မှာ25တောင်ကျယ်ဝန်းတဲ့နေရာမှာဖနတ်တောင်10တောင်ညံတော်15တောင်ရှိတဲ့ကြောက်စီတီတစုကိုတည်ထားကိုကွယ်ပါတယ်။ဖျားစီတီဘွဲတော်အမည်နာမဟာကြိုက်မူလက်ဤဆိုပြီးအမည်တွင်ပါတယ်။မြမဘာသာအနေနဲ့အမြဲထင်ပေါ်တဲ့ဖျားလို့ထင်ပေရပါလေမူလဤဇေဒီတရားတောင်ထရာ1865ခုနှစ်နေဂျာမင်းကြီးလက်ထက်လက်ဖက်တနင်ဖရဲ့တိုင်နာချက်အရာပြလရေပြင်မှတောင်ထိပ်ထိပေပေါင်း6000ကျော်ရှိတယ်လို့သိရပါတယ်ဇေဒီတရှိရရင်ပြဟာရှင်းနောက်ပေ60ကျော်ပြီးတောင်မြောက်38ပေသာကျပါတယ်မူလကမူလဤဇေဒီမှာတစုသားရှိပေမဲ့လွတ်လပ်ရပြီးနောက်ပိုင်းဇေဒီငယ်တစုထပ်မံတည်ပြီးတော့မူလဤစီဒီညီနောင်လို့အမည်တွင်ပါလေမူလဤစီဒီတရှိရာတောင်ထိပ်ပေါ်ကိုတက်ရောက်ဖို့အလွန်ချင်းမြောင်းလှတဲ့ကြောက်ကပန်းတောင်ဆွေတနေရာကိုဖျက်ကျော်ရပါလေအဲ့ဒီနေရာဟာတောင်အောက်ကလေတွေပြင်းထန်စွာတိုက်တာကြောင့်စိတ်အားငယ်တဲ့အမျိုးသမီးတို့ဇေဒီရှိရာတောင်ထိပ်ကိုမတက်ရောက်နိုင်ပဲအမျိုးသားတို့သာတက်ရောက်နိုင်ပါလေဒါကြောင့်ဇေဒီတော်မရောက်မီအမြင့်ပေတရားကြောင့်မှအမျိုးသမီးများဖူးမြော်ရန်ကိုစားဇေဒီနှစ်စုကိုတည်ထားခြင်းဖြစ်တဲ့ဆိုပါလေမူလဤစီရီတီရှိရာတောင်ထိပ်ဟာတောင်ကြောက်ကပားရံမှာအလွန်မဆောက်ပြီးအစင်းခက်လာတဲ့နေရာမှာဇောကြီးဖိုထိုးရနေရာတွင်းကူကြီးရှိပါတယ်။အခုထိတိုင်ဘသူတူဦးတယောက်မှအရေးစုံပြီးမစင်းဝင်ပါဘူး။မိမစီရီတီရှိရာအောက်ဖက်တောင်ကပားမှာကိုရင်ကြီးကူရှိပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း340ကကိုရင်ကြီးတပါသတင်းသုံးခဲ့ရာကူတဲမှာတစ်တာနဲ့သင်္ကန်းအပိုင်းစားတွေကိုတွေ့ရှိရပါသေးတယ်။ကြောက်သားဖြစ်တာတည်နေတဲ့မူလဤတောင်ထွက်ရအဖြောင့်တိုင်းသွားရင်အလုံးထိုးဆန်းတဲ့နဘလူးတောင်ရှိပြီးအရှိဆူဆူအရက်မှာမြမ၄တိုင်ထွား၈မိုင်အကွာမှာမူလအတောင်တော်ရှိပါတယ်။မူလဤစေဒီတီဘီမူလဤတောင်အမည်တွင်တဲ့တောင်ရဲ့ထိုးဆန်းမှုတရက်ကတက်ခွပန်းမျိုးစုံပေါက်ပါတယ်။စေဘဝင်တဲ့အပင်တို့များစွာရှိပါတယ်။တမင်းတမင်းရစာတောင်ကလဲဝေးစတာတွေဟာတောလုံးနဲ့ပေါက်ရောက်ပြီးသစင်းဒီသစင်းဖြူပန်းတွေလည်းထိုးဆန်းစွာပေါက်နေပါတယ်။မူလဤဖျားကိုလမ်းညွှန်ရရင်တော့1မြောက်ဝတီမြို့ကိုလာရပါမယ်2မြောက်ဝတီမြို့ကနေမူလဤစံတော်ရှင်ဇေဒီတော်တောင်ချေမုတ်ဝါအထိမိုင်60ခရီးကိုသွားပါမယ်မြောက်ဝတီဝေါ်လေးစုကလိလမ်းတိုင်းသွားပြီးမူလဤတောင်ချေမုတ်ဝါအထိ3နာရီခန့်မောင်းရပါတယ်ကားကလူတဦးကိုထိုင်းဘတ်600ခန့်ရှိတယ်ဆိုပါတယ်တောင်ချေမုတ်ဝါမှာမူလဤတောင်ပေါ်အထိ73မိုင်ခန့်တောင်တခီကို2နာရီခန့်ကမောင်းရပါတယ်တောင်တခီအမြင့်ပေ9000ဝန်းကျင်လောက်မှာထီးဖလောက်နရေကံကိုတွားရပြီးခြေလက်မျက်နှာစေကျော်တုတ်တင်ပြီးခိတနားနေနိုင်ပါလေတောင်ကြီးမုံဝမှာတောင်ပေါ်ကိုလူတူးလျင်ထိုင်းဘက်ငွေ200နှုန်းနဲ့ပြေးဆွဲပေးနေတဲ့တောင်တက်ကားတွေနဲ့သာသွားတင်ပါလေ
တောင်ပေါ်ကားရောက်ရင်မူလည်းဤစီဒီကိုရောက်ဖို့15မိနစ်ခန့်ချိန်လင်းခင်းနဲ့ထက်တရာသေးတယ်လို့ဆိုပါတယ်မူလည်းဤတောင်ရဲ့ထူးခြားချက်ကတော့တောင်ထိပ်စီဒီဟာမြတ်စွာဘုရားရဲ့ဆန်းတော်ထာပနာပူဇော်ထားခြင်းတောင်ပေါ်တည့်ရင်တသက်လုဆာရပြီးအယက်သေးစာတောက်စားခြင်းယူဆောင်ခြင်းမပြုရချိုးဖောက်ရင်တခုခုဖြစ်တတ်ခြင်းတောင်ပေါ်မှာမြို့သားဖျားနဲ့မြို့သူမီးဖျားရှိပြီးတသက်ဖူးမြော်ရခြင်း အမျိုးသားနဲ့မျိုးသမီးပေါင်းပြီးဖူးမြော်ရင်အချိန်ကာမဟုတ်မိုးသီးထန်စွာရွာသွန်းခြင်းအပြောင်းအဆိုးအမူအရာတစ်ခုခုမှားခြင်းအယက်သေးစာတောက်စားခြင်းပြုလို့ရင်တောကုန်ကြီးတွေမထင်မပဲပေါ်လာပြီးအနေပြုတ်တဲ့ခြင်းတောင်ကိုတွေ့တန်းထားတဲ့ရေပိုက်ကိုအမျိုးသမီးကင်တွင်ရင်ရှိမတတ်ခြင်းပြန်လဲတောင်းပေါ်မှာသုံးလေးအကြာမှာရေတတ်ခြင်းတောင်အောက်ရေထွက်နေရာကိုမျိုးသမီးသွားလာလို့မရခြင်းသွားလာလို့ရေထွက်
အရေးကြီးပုံကမြန်လာရောက်ဖို့မျိုးရင်ကိုကျင်တရားကောင်းမှုခြင်းမရှိရင်တောင်းထင်းမြောက်ခင်လက်တွေလက်ပြီးမိုးရွာချခြင်းမူလအီဇီဒီနှစ်စုအမျိုးသားဖျားနဲ့အမျိုးသမီးဖျားရှီယာမှာအမျိုးသားဖျားကိုအမျိုးသမီးများဖုံးမြောက်ွယ်မရှိခြင်းမူလအီဇီဒီအစ်စစ်ကတော့တောင်းထိပ်ပေါ်ကဇီဒီဖြစ်ပြီးအမျိုးသမီးဖျားကတော့တောင်ပေါ်ကမူလအီဖျားကိုအမျိုးသမီးတွေတက်ခွင့်မရတော့တောင်အောက်ကဇီဒီတစုတီးပြီးအမျိုးသ
mean be chotong ayacho she the tomoma did hallo. Jetio piata nasacho of your body. Jetio piashi at tonga be dono jodam your body. Murin kamaro lemon medalu lia pumio do nepalo money. Ting dong ting like deja. The mime mula ipiago, toya pumio genesu ye. Lemon nade ya the udu dema, toya pumio valo tecton lia barbia.